ကျွန်တော်ကျွန်တော်ဝန်ခံပါတယ်ကျွန်တော်မှားတယ်မှားတော့မှန်ညောင်ဆောင်ရဲ့အဲ့ဒီကြောင့်ပြေးတော့လဲတောင်းဝင်ပါတယ်သူဘာမှလည်းမလိုချင်တော့ဘူးဒါပေမဲ့ကျွန်တော်နောက်ဆုံးကျွန်တော်လုံနိုင်တာလေးကိုကြီးလုံခွင့်ပေးပါဆိုတဲ့ရိုးတသားစိတ်နဲ့ပဲပြောတာအင်တာဗျူးခုဖြည့်နေရလေလုံချင်တာမပါဘူးကျွန်တော်ရေနောက်ဆုံးအခွင့်ရေးလေးပေါ်စင်ချန်လည်းဟန်ဆောင်ပြီးတက်ထားတာမဟုတ်ဘူးသူ့ရဲ့တိုင်းအမြုပ်တစည်းစည်းနဲ့အချိန်ကြီးတက်ထားတယ်အမောကအញ្ញန်းရှက်ကွင်းမှာလည်းရှူရှူနေမှာလည်းကိုကြီးကိုရံရမြေအញ្ញရိုက်ချင်နေတဲ့အတွက်ဆိုရယ်ဆိုင်နဲ့ဒီကိုကြီးကိုထည့်ပြီးရိုက်ရရိုက်နေတော့အိုးပြောက်သွားတော့ကိုကြီးကအញ្ញစိုက်ဘူးလားအာကျွန်တော်ကလည်းကိုစီမြတ်ပြတ်သွားပြီရှက်ဖို့လည်းကြံနေအဲ့ကမဟုတ်ကကောင်းနေဆိုရင်မိုးရကမြေကြီးပဲခြေကန်လူတန်းသားရဲ့အတွက်ရှူစရာလည်းမရှိခဲ့အဲ့ရဲ့ကြားတဲ့ဝမ်းရဲ့အတွက်တွေ့ဝင်မိတယ်လူခွင့်ရဲ့ဆိုတာတောင်းဝင်စေတဲ့ငါချစ်တဲ့ညောင်ကြီးကြီးရဲ့ငါတော့ဘူးဒီနေ့ကျမရဲ့ကောင်းသေးတာဒီလိုဒီနေ့ shooting လေးပေါ့အချင်းလေးအပီပီရိုက်ဖြစ်နေတော့ဒါဒီနေ့ရိုက်ဖြစ်တဲ့အကြောင်းလေးပေါ့ဒါပြောပြပါမယ်ဟုတ်ရိုက်ဖြစ်တဲ့အကြောင်းလေးရောအင်တာဗျူးရဲ့ဒီအင်တာဗျူးအကြောင်းအရာလေးရောပြောချင်တာကတော့အင်တာဗျူးပေါ်ပြလာတော့ကျွန်တော်ဆိုတော့စပြင်အောင်ဇာတ်ကြောင်းတည့်ပေးခဲ့တာပေါ့ရှေ့ဘက်မှာဟုတ်ဝမ်းသာဆိုရဟာလေးကိုရှောင်းဖို့ရေးရတာကိုရှိဘောလမ်းပေးအဖြစ်ပြက်ပြီးဖီးဆိုင်လို့ပြီးဆိုပြရတယ်ဒါမှမဟုတ်ဆရာကြီးတွေနဲ့ပို့ပြီးအဖက်တွေပို့တာတော့ကျွန်တော်လမ်းပေးရတယ်ကာရင်ရွတ်တာအခုဖီးဆိုင်ဘက်တယ်ပါပဲကမန်းကိုကြီးကိုလည်းကျွန်တော်လုံအောင်ကိုလေးစားပါတယ်ကျော်သွားခေါ်ကျော်သွား A4 ကျော်သွားကျော်သွားခေါ် A4 ဆိုင်ရော့ပေါ့နော်ဒီဒီယာကတော့ပြောနေတာဒီတချင်းလေးကိုရိုက်ဖြစ်တာကျွန်တော်ကျမ်းမာကြီးကလည်းကြည့်လိုက်ဒီနေ့ရှူတင်လာတော့အစီအုံနဲ့ဒီအောင်ရိုက်ချင်လို့အာကိုယုံလေးကတော့မဖြစ်ဘူးရမှာမလားစွန့်သေးတယ်နော်ကျွန်တော်အချင်းလေးလည်းလုံးဝမရအောင်ဇာဖို့တော့ကိုကြီးကျွန်တော်ခေါ်ရတာဒါကားတရံလူတရံနဲ့ဒါခေါ်ရတာကျွန်တော်ရှူတင်မှာကြိုက်တာဖြစ်ပါသေးကိုကြီးခေါ်နေတဲ့စိတ်ရှိအောင်ကျွန်တော်မနေပြောရရှူတင်မှာကျွန်တော်နောက်ဆုံးဖြစ်သွားရင်တော့ဒါကိုကြီးကြောက်မဟုတ်ဘူးသူဘာမှလည်းမလိုချင်တော့ဘူးဒါပေမဲ့ကျွန်တော်နောက်ဆုံးကျွန်တော်လုံနိုင်တာလေးကိုကြီးလုံးခွင့်ပေးပါဆိုရရိုးတသားစိတ်နဲ့ပဲပြောတာအင်တာဗျူးခုဖြည့်နေရလေလုံးကြတာမပါဘူးကျွန်တော်ရေနောက်ဆုံးအခွင့်ရေးလေးဒါကျွန်တော်တကယ်ပြစ်ချင်တာလေပေါ်စင်ချန်လည်းဟန်ဆောင်ပြီးတက်ထားတာမဟုတ်ဘူးသူ့ရဲ့တိုင်းအမြုပ်တစည်းစည်းနဲ့အချိန်ကြီးတက်ထားတယ်အမောကအញ្ញန်းရှက်ကွင်းမှာလည်းရှူရှူနေမှာလည်းကိုကြီးကိုရံရမြေအញ្ញန်းရိုက်ချင်နေတဲ့အတွက်ဆိုရစိတ်နဲ့ဒီကိုကြီးကိုထည့်ပြီးရိုက်ရမရှူလို့ရမရအဲ့အတွက်ကြောင့်ကျွန်တော်ဒီ shooting လေးကိုလာဖြစ်တဲ့အတွက်လုံရောက်မယ်ဝမ်းလည်းဝမ်းသာတယ်ကျမကြီးအဓိကပြန်ကောင်းတယ်လုံချင်တဲ့စိတ်တွေပေါက်လာတယ်ဗျာဒီလုံနှစ်ဆလူကြီးရေဆုံးမတယ်ဗျာနော်ဒါအကိုဆိုလဲဆုံးမတာလေဆုံးမဆုံးမရကြမှာကျွန်တော်အရန်ကျွန်တော်ကိုကျွန်တော်ဝန်ခံပါတယ်ကျွန်တော်မှားတယ်မှားတော့မှန်ညာဆောင်ရဲ့အဲ့ဒီကံပြေးတော့လဲတောင်းဝင်ပါတယ်ကျွန်တော်စိတ်ကတစ်ခါမှလည်းအခက်ခဲလေးရှိလို့ကျွန်တော်ဘလူးဘလူးပြမမဟုတ်ပါဘူးကျွန်တော်ကိုကျွန်တော်ပေးခဲ့တာပေးတည်ခဲ့တယ်အဲ့တော့ကြောင့်လေကျွန်တော်လမ်းမေးရောက်တယ်ကိုယ်ရင်မှားတာပါကိုပေးရမိုးရိုင်းတော့ဥစားမလဲရဲဖို့လည်းမရှိတော့ဘူးဘာဖြစ်လို့လဲကိုကျွန်တော်တကယ်လည်းနေခဲ့တာလူတိုင်းဟိုအပြင်မှာလောကကတည့်ရလူတွေလည်းအများကြီးပါဒီလိုမျိုးပုံစံနဲ့ကိုကြီးကိုရင်ရောကိုကြီးကိုရုံလေးနေရာမှာဆိုခေါ်မလားအဲ့နာမျိုးနေတဲ့ကိုကြီးကိုရံကဒါမှန်တရားကိုပြောတာပါဘူးပူတိုင်းမပါဘူးခေါ်မှာမဟုတ်ဘူးကျွန်တော်ကိုရံဟိုကလောလောလည်ရိုက်ချင်တာကျွန်တော်ဘာမှမဖြစ်ခင်လေခံကောင်းလို့ရိုက်ခွင့်ရမြင်တာကြောင့်ခံကောင်းလို့တချင်းနဲ့မနေတော့လိမ္မာနေပြီပေါ့အဲအလုံးမစိုးရဲစော်ရှုပ်တယ်ဘာညာပေါ့ကွာကို့ဘောကြီးဆက်တဲ့ကောင်မလေးတွေမေ့ပြီတော့ခက်ခဲတွေကတော့ကျိုင်းနေတော့အိုးပြောက်သွားတော့ကိုကြီးကအရန်စိုက်ဘူးလားအာကျွန်တော်ကလည်းကိုစီမြတ်ပြတ်သွားပြီရှက်ဖို့လည်းကြံသေးအဲ့လိုချိန်မှာလူကြီးဆိုတော့ဒီလိုမျိုးတွေကိုရှိတယ်မတချင်းကြီးကအရန်ကောင်းပါလေလိမ္မာနေပြီဆိုရတဲ့ချင်းလေးပါအဲ့တော့ကြောင့်ထွက်လာရင်လည်းအားပေးပါအခက်ခဲအများကြီးကြော်ပြီးတော့ကျွန်တော်အရန်စူးစမ်းထားပါလေကျွန်တော်ညီမကောင်းနဲ့ရှားအောင်ဒီတချင်းပြဖို့ပေါ့မင်းတောင်းမှန်းလားလေကျွန်တော်တက်ရှင်ရင်ကျိုးစားရတဲ့တချင်းလေးကိုဒီတချင်းလေးကိုထုတ်ပြခဲ့ထွက်ပြခဲ့ရင်အားပေးစေချင်ပါကျွန်မရတော့မှန်လိုက်ပြောမယ်ဆိုကျွန်တော်ဆေးရုံမတက်ဘူးကြာအဲကျွန်တော်အရမ်းပါကျွန်တ
ကျွန်တော်ခုပြောင်းမလားဆိုပြီးတော့ကျွန်တော်အိမ်မှာပဲခုပြစ်တယ်။အဲ့မှာကျွန်တော်ဆေးအောင်တားရမယ်။ကျွန်တော်ကိုကျွန်တော်ကောင်းအောင်လုပ်ရမယ်။အဲ့တော့ဘာလို့ဆေးအောင်တားမှာကြောက်လဲဆိုတော့ဘေးဘဝဉာဏ်စကားကြီးကြားတော့ကြောက်တယ်။15ကြီးဆိုတော့တည့်ရမခံဘူး။အဲအဲ့လိုမျိုးပေါ့နော်။တကယ်လက်တွေ့လဲ15ကြီးကတကယ်ကျွန်တော်ဘေးမှာတွေ့ရတဲ့လူနာတည့်ရမခံဘူး။ဆင်းဝင်တပက်တပက်ကဆင်းလာရတာကြီးရှိရောကျွန်တော်မှရှိရဝင်ဝင်နဲ့အလှူထားတဲ့ငွေတွေလည်းမတတ်နိုင်ဘူးအဲ့ဒါကြောင့်မတည့်ရရပါဘူးအဲ့တော့အခြေဆုံးကြီးပထမဦးဆုံးကျွန်တော်တွေ့ခဲ့တဲ့ငွေချင်းပေါ့ကျွန်တော်ကလည်းခေါင်းအောင်ဆုံးပါပါတယ်သူကလည်းအကောင်းဆုံးဖြစ်အောင်နေနေပါတယ်ကျွန်တော်ထက်အများကြီးတားတယ်အားကြပါတယ်အဲဘယ်လိုလဲဆိုမင်းဆက်ပဲဟောမန္တလေးက6ယောက်ဆိုင်ရှိတယ်ပေါ့ဗျာမွားစားအဲတင်းနေမင်းဆက်ကိုကျေးဇူးအရင်ဆုံးတင်တယ်ပြီးတော့ဒီ frame ဖြစ်မြောက်လာပြီလေကိုကြီးယုံလေးကိုဟောရကျမကြီးဆေးဘာမှပြမမိခဲ့တာရှိနေဒီများတောင်းပါနေခင်ဗျာကတော့ပြီးတောင်းပါနေဘုံလုံးစောကားမိခဲ့တယ်နေတောင်းပါနေဖက်ဖက်ကနေဝင်းရံပေးတယ်အားပေးတယ်ငွေကြီးကိစ္စအစားဖက်ဖက်ကလူတန်းပေးတယ်မိဒီယာတွေဟောရောကျွန်တော်အကုန်လုံးအပေါ်မှာကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်လည်းမမားတော့ပါဘူးဆိုပြီးလေခရီးပေးပါတယ်ကျွန်တော်ကျမကြီးအကောင်းဆုံးဖြစ်အောင်ကြိုးစားပြီးကျွန်တော်မိသားစုတွေရှိကိုဖန်လာပါမယ်